ามาจ้ารอบว่าบอกกูอะไรอ่ะเลยว่าอะไรดูผิดเด้ว่าอะไรดูผิดเด้ด้วยจ้าว่าอะไรดูเด้บ่เนาะโอ้อันนี้จะดีตีตีเด้บ่เนาะตีรออามากูไรกูจ้าอย่างน้อยงากูตบหัวจ้าได้ปုံแซมမျိုးเลียวยืนมาได้มาพี่รอดีบ่เนาะไซน์เนี่ยจ้ารออามาไม่ตีได้ไม่ตีได้ไซน์เนี่ยဆိုရင်อามาအရင်ဆုံးมาကြည့်ရယ်ဗောเนาะมาကြည့်ပြီးတော့อามาအရင်ဝစ်ကြည့်ရယ်ဝစ်ကြည့်ပြီးတော့มาตบหัวจ้าได้ဆိုมาတွေးတာဗောเนาะแบรนด์ก็တော့ Time Brand ဗောแบงก์ก็แบงก์ก็แบงก์ก็แบรนด์လေးဟို Pressite Brand တော့ညပါတယ်ဗောเนาะโอเคဆိုပေါ့เนาะခလေးတယောက်ခလေးနှစ်ယောက်အမေအိမ်အောင်တယ်ပေါ့เนาะအဲ့ထဲမှာမမအမဘာဖြစ်ခဲ့လဲဆိုအမစိတ်သက်တည်ကြခဲ့တယ်postpartum depression တွေဖြစ်ခဲ့တယ်ပေါ့เนาะအိမ်မှာမစိတ်သက်ကြနေရာကနေဟိုဘာဖြစ်လဲဆိုတော့ဟိုဟွာလာတယ်အရန်ဝါတယ်ပေါ့เนาะခလေးနိုးတိုက်ရတယ်ဝါတယ်ဒါပေမဲ့ကြိုးစားပြီးတော့ပိန်အောင်လုပ်တယ်ဒါပေမဲ့အဲ့လိုမရခဲ့ဘူးပေါ့เนาะမင်းကတော့ဟိုစိတ်ကလည်းအရန်ဟိုဟာ depression ဖြစ်နေတဲ့အချိန်မှာကိုယ့်ရဲ့ဟိုကိုယ်ခန္ဓာကိုယ်ကြီးကိုကြည့်ပြီးတော့ပို့ပြီးတော့ depression ဖြစ်တယ်ပေါ့เนาะတချို့တွေကတော့ဒါတွေကမလိုအပ်ဘူးလို့ပြောတယ်ဒါပေမဲ့အမတို့မင်းလှကျင်တဲ့မိန်းမကြတော့လေအဲ့ဒါကလိုအပ်တယ်ပေါ့เนาะတကယ်တည်းကိုဟာဖြစ်တဲ့အချိန်ကျရင်ကိုပျော်ရွှင်မှုအထိကဒီမိသားစုတွေမှာတဲမှာကျရင်ကိုကသာအေးခလေးနှစ်ယောက်လုံးကိုပြုစုထောင်ရတဲ့အမေတွေကအိမ်အောင်ရှင်မတွေကဒီမိသားစုတစ်ခုမှဆိုကိုပျော်ဖို့အဓိကထားရတယ်။ဟိုအပိဆက်ရတာတွေရှိရဲ့အဲခလေးတွေကိုထိန်းရတာရှိရဲ့ဒါပေမဲ့တကယ်တမ်းကျတော့ဟိုအမေတွေမိန်းမတွေပျော်ဖို့ကအဓိကပေါ့နော်။ပျော်ရမယ်ဒီမိအိမ်အောင်ရှင်တစ်ခုမှဆိုဒီအမေကဥဆောင်လန်းပြတဲ့အမေကပျော်ရွှင်မဖြစ်မဲစိတ်တမကြမဖြစ်မဲပေါ့နော်။အဲ့ဒါလေးကိုလုပ်ရင်းနဲ့မှအမကဟိုဘဝတဲ့သူတွေအတွက်ကလေမြမပြီးမှအိမ်ကြီးရှားတယ်ရှာပြီးဈေးလက်တားကြည့်ရဲ့ဟိုပေါ့မတော်ဘူးအမနဲ့မတော်ဘူးဟဲ့ညီမလေးနဲ့မတော်ဘူးအဲ့လိုပုံစံတွေကများတော့အမကဘာဖြစ်လဲဆိုတော့ဟိုဝါရဲသူကကြတော့လေကွဲတွေဘာတွေရှိရဲ့ဆိုရင်စိတ်တက်ကြတယ်စိတ်တက်ကြရောငါမဝယ်တော့ဘူးကွာဆိုပြီးဖြစ်သွားတယ်ဖြစ်သွားပြီးကျတော့တကယ်တကယ်ပွဲလက်တက်ရမယ်လဲအချိန်လဲကြာရဲ့ကြတော့ဟဲ့ဘာမှဝတ်စရာမရှိတော့ဘူးအဲ in stock မရှိဘူးပေါ့နော်အဲအဲ့ဒါလေးကိုလည်းအမအခက်ခဲလေးတွေကိုရှိရဲ့အဲအမတို့လိုတူတဲ့သူတွေများလဲဝတ်လို့ရအောင်ဆိုပြီးတော့ဟိုပေါ့နော်ဟဲ့ plus size fashion ကိုအမကဘန်ကောက်ကနေရှာပြီးတော့ပေါ့နော်အဲအဓိကကိုဝယ်ရှာရဲဆိုတာ discount တွေကိုမှရှာထားတယ်တနည်းမှရှာခဲ့တယ်ပေါ့နော်တနည်းလုံးရှာပြီးစုပြီးတော့မှအမ in stock ထားပြီးရောင်းတယ်ပေါ့ရောင်းနေတဲ့အချိန်မှာမှလူလေးလည်းသိစေခြင်းနဲ့ပြီးတော့ဟိုဟာဆရာကိုဝင်းတဲ့ကလည်းအတိဆိုတော့တိတ်ဟိုလုတ်ပါလားဆိုတော့အဲကိုဝင်းတဲ့နဲ့အဲကြော်ညာလေးလိုက်ပြီးတော့တိုင်မြင်ကြည့်တယ်ပေါ့နော်ဒါလေးပြီးရင်အမကအဲဒီ body positive ပေါ့နော်အဲ plus size အဲ motivator လုပ်မယ်ဆိုပြီးတော့ page လေးလက်ထောင်မှုရှိရဆိုအဲ့ဒါကြော်ညာလေးမှလည်း plus size တွေကိုပို့ပြီးတော့ပေါ့နော်ဟိုအားပေးတဲ့သဘော body shaming ကိုမလုပ်ဖို့ရယ်ပြီးတော့ဒီဟိုအမေမေတွေ plus size ညီမလေးတွေကိုအားပေးတဲ့အနေနဲ့ပေါ့နော်ငါတို့က plus size တွေဟုတ်တယ်ဒါပေမဲ့ငါတို့မှဝတ်မလောင်နေလို့ရတယ်ကြောင်အောင်နေလို့ရတယ်ဟိုဝတ်ငါဝတ်တော့ကြည့်ပါကွာငါဒါဝတ်စရာမလိုငါဘဲမှသွားကြရမလိုအဲ့လိုဖြစ်စေခြင်းနဲ့အတွက်ကြောင့်အမဝါရဲလားဝေးမချလဲရတယ်ဝေးချလို့မရတဲ့သူလည်းရှိတယ်ဝေးချလို့ရတဲ့သူတွေဆိုရင်တော့ချဖို့တော့အမအကြံပေးနေတယ်ပေါ့နော်အမဆိုရင်တော့ဝေးချလို့မရတဲ့အတွက်အမအဓိကတော့ကိုမအဲလောက်အောင်နေမယ်ကြောက်အောင်နေမယ်ပေါ့နော်အဲ့လိုခါလေးနဲ့မှအားလုံးကိုလည်းအတိပေးနေတဲ့ပုံစံမျိုးနဲ့ဒီ page လေးလဲထောင်းနေဒီ fashion တိုင်းလေးလဲဖွင့်နေပေါ့နော်အဲ့လိုရည်ရွယ်ချက်နဲ့ကြောက်ညာလေးကိုအားလုံးသိအောင်လို့ရိုက်လိုက်တာပေါ့နော်အမကကြတော့အဓိက online ထားပြီးတော့ရောင်းနေပေါ့နော်အဲ in stock ကအိမ်မှာရှိရယ်ဒါပြီးတော့ကြည့်နေဆိုရင်ကြည့်လို့ရတယ်ဟိုအမ page name လေးကတော့ 100kg beauty ဆိုပြီးတော့အမ in stock ထားပြီးတော့ရောင်းပါတယ်အိမ်မှာအမဘာလေးရှိမလဲဆိုတော့အဲပေါ့နော်ဝါဝညမလေးတွေအတွက်ကကြတော့ဟိုအလန်းနေပေါ့နော်အဲဝါပေမဲ့တချို့ကကြတော့အပွားတွေဝေးရတယ်ဒါပေမဲ့အဲ့လိုမျိုးဝေးနေအလန်းနေဝေးလို့ရတယ်အမမ in stock ထားပြီးရောင်းထားတယ်ခေါင်းမိတိုးတွေရှိရယ်ပြီးတော့ပွဲတက်တွေရှိရယ်ပေါ့နော်အဲဝါတဲ့သူတွေအတွက်ပဲအဓိကထားပြီးရောရှိရအတွက်ဟိုဟာ 100kg beauty ဆိုတဲ့ Facebook page လေးမှာပေါ့နော်ကြည့်ပြီးလို့ရပါတယ်အမကကြတော့ဘွာပေါ့ကိုယ်တိုင်ကလည်းဝါရဲသူဖြစ်တယ်ဝါရဲသူဖြစ်တဲ့အတွက်ကြောင့်ဝါရဲသူရဲ့ဘောနော်ဟိုအားနေချက်တွေတိတယ်ဘောနော်တိတော့အမကိုယ်တိုင်ကိုကြအဲအရင်ဆုံးကကိုတဘောကြတဲ့ပုံစံမျိုးလေးကိုရွေးမာတယ်မာပြီးတော့ဒီဘောနော်ဆိုင်တွေကကြတော့အမမတိသေးတဲ့ဆိုင်တွေဆိုရင်အမအရင်ဆုံးမာကြည့်ရဘောနော်မာကြည့်ပြီးတော့အမအရင်ဝစ်ကြည့်ရဝစ်ကြည့်ပြီးတော့အမတဘောကြရဲဆိုမှတွေးတာဘောနော်အာဘရန်ကတော့ Time Brand ပေါ့ဘန်ကောက်ကအဲဘန်ကောက်ကဘရန်လေးဟို Pressite Brand တော့ညပါတယ်ဘောနော်
ซ้อมเจอดูบ่เนาะอาม่าตะหนิบ่เนาะลุงแง่โกล่าเราตองว่าจ๋ามาซะพี่รออาม่าดีกว่านี้ลงมั้ยซูพี่รอเสกกูพี่รอท้ายมาจ๋าเราตัวอ่ะเลยป่วยรอดิซูตัวช่อเลยบ่เนาะช่อซี้ดิอาม่าเวทาเวเลยบ่เนาะสุบๆพี่รอเวทาเลยบ่เนาะสุบๆพี่รอบ่เนาะเวทาได้ชื่อเลยพี่รอช่อซี้ดิโหเวอาม่าท้าพี่รอบ่เนาะอธิกาท้าพี่รอเวทาเลยพี่รอนาวตะหนิมามาเปลี่ยนพี่รออาม่าเปลี่ยนยาวน่ะบ่เนาะเปลี่ยนยาวในตะบอสรเอาว่าแพลสไซต์ตะมาดิอ่ะจ๋ารออธิกาซี้ตะอาจี้ดิโอ้4,000 5,000 รอบกว่าอธิกทาพี่รอชื่อแต่ตัวมาอะห่าโตตีเลยปะเนาะตีတော့ญมาปีเยดีอกุเฉินนี่ดิยอปะเนาะซีวายเนเน่จัดเดเดเฉินนี่มาဆိုရင်တော့ဒီဟာလေးကိုအမအဆင်ပြေအောင်ပေါ့เนาะဈေးနှုန်းလေးထားပေးတယ်။အမျက်ကတော့အမနည်းနည်းပဲအမျက်တော်တော်အနေနေတည်းများနေရအောင်ယူထားပြီးတော့ပေါ့เนาะအဆင်ပြေအောင်အားလုံးလုပ်ပေးရပေါ့เนาะပြီးတော့အမအတွက်ကလည်းအလုပ်ကလေးတစ်ခုရှိဖို့ကလိုတာပေါ့เนาะမိမိတွေဟိုမိကလေးတွေဒီလုတ်လာပြီဆိုရင်အလုပ်မရှိလို့မရဘူးပေါ့เนาะအလုပ်ကလေးတစ်ခုရှိဖို့ဟာရဲ့ပြီးတော့ဒီဝိုက်ကိုွားတဲ့သူလေးကိုလည်းအမအလို့ပေါ့เนาะအားပေးခြင်းတဲ့သဘောနဲ့ဆိုတော့အမပျော်နေပျော်တယ်ပေါ့เนาะဟိုအရင်ကြီးမမျက်လဲအမတအားမယူထားဘူးဆိုတော့ဒီပေါ့เนาะ brand ကတော့စိတ်ချပြီးတော့ပေါ့เนาะအမကိုယ်တိုင်လည်းဝတ်တဲ့အတွက်ကြောင့်ဟိုစိတ်ချစိတ်မတ်သဘောကျတဲ့ဟာမျိုးပဲဟိုပါပေါ့เนาะဝင်ထားတာဟုတ်တယ်အမကတော့အဲ့ဒီဟာကိုပေါ့เนาะ trend ကိုအမဖျောက်ချင်တယ်ပေါ့အမတယောက်ရဖျောက်လို့တော့မရဘူးပေါ့ဒါပေမဲ့အမရဲ့ဟိုလက်လန်းမိတလို့ပေါ့เนาะအမအဲ့ဒီဟာလေးပေါ့เนาะဟိုအသက်ကြီးလဲဝါလို့ဟိုပါဟိုအသက်ကြီးလဲဖျောက်လို့ရတယ်ဟိုနိုင်ငံညောင်မှဆိုရင်အသက်ကြီးပြီးတော့ပေါ့เนาะဥမာဟိုအရန်ရုပ်ဟိုပေါ့အရန်အသားညိုရမဲတာပဲမဲ့လဲသူတို့ဂယူးမဆိုင်ဘူးပေါ့เนาะကိုဟိုပျော်နေဖို့အရေးကြီးတဲ့အတွက်ကြောင့်ဟို30ကျော်လဲဘာမှမဟုတ်မှဖြစ်ပါနဲ့လို့ဟို30ကျော်တဲ့ကလေးမွေးပြီးသွားပြီကလေးပဲနှစ်ယောက်ပဲရာ main ကလေးဆိုတာလှဖို့အရေးကြီးရဲ့ဟိုလှမှပဲကိုက confidence အတိကအလှတော့မဟုတ်ဘူးနော် confidence ရှိရဲ့ငါဒီအင်ကြီးလေးဝင်လိုက်လို့ငါနေလို့ထိုင်လို့ကောင်းသွားတယ်အဲအဆင်ပြေဖို့အလိုရဲ့အဲ့တော့ဟိုစုပ်မိမိတွေကိုကြာတော့လေအရင်စုပ်စုပ်ပြည့်ပြည့်ကြီးကိုမနေသေးခြင်းဘူးမနေသေးခြင်းတဲ့အတွက်ကြောင့်ဟိုဘသူတမလှဖို့မဟုတ်ကိုအတွက်ကိုလှရမယ်ကိုသားသမီးဆိုဟောသားသမီးလေးတွေဆိုအမသမီးလေးဆိုအမေလှရင်တိုက်တယ်အမေလှရင်ပျော်ရဲပေါ့ကြွားခြင်းတာဒါငါမမေပေါ့အခု TV ထဲမှာပါတယ်ငါမမေပေါ့အဲ့လိုကိုသားသမီးတွေကိုအတွက်ပဲကိုပေါ့နော်အဲ့လိုမျိုးလေးဟိုအဆင်ပြေအောင်လှလှပပလေးနေကြပါစိတ်တက်မကြပါနဲ့ဖြစ်လက်စဲမနေကြပါနဲ့ပေါ့နော်အဲ့လိုပြောချင်ပါတယ်ပမာတော့မဟုတ်ဘူးအမအိမ်မှာတော့သူကတိတ်မတိကြဘူး plus size ဆိုတာကိုအဲဒါ over size ပေါ့အမနဲ့အမဖေနဲ့အမနဲ့ဆိုအမြဲငင်းနေကြ XL size over XXL size တို့ပါတော့မဟုတ်ဘူး plus size ဆိုတာ plus size ဆိုတာဘလို့အဖေကိုလည်းပြောရအဖေကအမမျိုးရွားဝါရတယ်လေဝါတော့အဖေကိုလည်းအဲ့ဟိုလူကြီးတွေကိုပို့ပြီးတော့ဟိုအဖေအောင်လဲနားလဲအောင်တတိဟိုပေါ့နော်တတိလဲပေးအမအဲ့ဟာဖြစ်မယ်ပေါ့နော်ဒါသိရမယ်ပေါ့နော်အဲ plus size ဆိုပြီးတော့အုံနှုံနာခုနောက်ပိုင်းတော့နည်းနည်းလေးညားလာပြီအဲပြီးတော့ဒီဝါတဲ့ဟာကြီးကိုအရန်ကြီးဟိုပေါ့နော်ဟို shaming မလုပ်ဖို့လဲဒီကနေပေါ့နော်မြစ်တိုင်ရဲ့အခက်မှာလဲသူတို့ shaming လုပ်တာတော့မဟုတ်ဘူးပေါ့နော်လူကပြောတာတွေးလိုက်တာနဲ့ဝါလာတယ်နော်မဝါလဲသူတို့ပြောကြတယ်ဝါလာတယ်နော်ဆိုပြီးကြောအဲ့ဒါလေးကိုလဲအခုနောက်ပိုင်းတော့တော်တော်ဖြောက်လာကြတယ်အမတို့30ကျော်တော်တော်ညားဖြောက်လာကြပြီပေါ့နော်လမ်းမှာတွေ့တယ်ဆိုရင်မပြောကြတော့ဘူးအဲ့တော့အဲအဓိကအဲ့လိုပေါ့အမတက်နိုင်တဲ့ဒီပတ်ဝန်းကျင်ကနေအမကလဲ awareness လေးတွေပေးတယ်ဟိုကတော့မပြောကြဘူးရှိမင်းမလုပ်ဘူးအာဟိုကတော့ဝါတဲ့သူတွေအာမငယ်ဘူးပေါ့နော်အဲ့လိုလေကိုတိုင်ကိုနိုင်တဲ့လောက်ကလေးနေရာမှာပေါ့နော်အဲ့လိုမျိုးလေးတွေဟိုပေါ့10ယောက်ဆိုလဲ10ယောက်ယောက်တရာဆိုလဲယောက်တရာပေါ့နော်တယောက်နဲ့တယောက်အဲ့လိုပတ်မိုးကူညီပြီးတော့အဲ့လိုမျိုးလေးရှိမင်းကိုပဲရှိမင်းကိုပေါ့မလုပ်ကြဘူးပေါ့နော်အဲပြောချင်ပါတယ်အမကလေးဟိုတမီလေးတွေနေရာရှိတော့လဲအမကလေးဟာလေးလေအမတစ်ဖက်တစ်လမ်းကနေဘန်ကောက်ကပဲဆိုတော့တခါတည်းပေါ့နော်ယူလာတာရှိတယ်ကလေးဆိုင်လေးလဲအမဖွင့်ထားပါတယ်အမကလေးဆိုင်လေးနဲ့မင်းကတော့ you are little shop by i shrine ပေါ့နော်အဲ့မှာလဲ install ထားပြီးတော့ရှိရရောင်းထားတယ်အဓိကအပြင်ကတော့ဒီအားကစားပေါင်းဟိုရိုမာလေးတွေပေါ့နော်အဲ Man U တို့ Manchester Man City တို့ရိုမာလေးတွေထားထားတယ်ကလေးဟာလေးတွေရှိလဲရှိတယ်ပြီးတော့ဒီ plus size ကိုမှအမ plus size မှာရှိရအင်ကြီးမှမဟုတ်ဘူး plus size မှာသုံးလို့ရတယ်ဥမာ bra တို့အဲ바이ချက်ပေါင်းကြီးတို့ပြီးတော့ဟိုပေါ့နော်ဟို stocking တို့ကလည်းအမ size မှာ install ထားပြီးတော့ရှိပါတယ်လို့အဲ့ဒါလေးပြောချင်ပါတယ်ဟုတ်အမရှိမှာကြတော့ကျွန်တော်ကပြောသလိုပဲပေါ့အဓိကကတော့ plus size ရှိမယ်ပြီးတော့အလယ်လက်တန်းပေါ့နော်အဲ middle size ညီမလေးတွေအတွက် high size ဟိုလေးတွေရှိမယ်ပေါ့နော်အဓိကကတော့ဟို plus size သမားကြီးမှာဟိုခက်ခဲတယ်ပေါ့နော်ဟိုဈေးနှုန်းတက်တာနဲ့ပြီးတော့ဟို brand မကြောက်ပေါ့နော် brand မကြားတအားကြီးဟိုဖြစ်တဲ့ဟိုဈေးဟို quality အရင်မကောင်းတဲ့ဟာမျိုးမဟုတ်ပဲနဲ့အလယ်လက်တန်းစား brand လေးတွေရှိမယ်အဲ brand ကြီးလည်းရှိမယ်ပေါ့နော်ပြီးတော့ပွဲတက်တွေကိုလည်းအမ install ထားပြီးတော့ထားထားရယ်ဆိုတော့ဒီ plus size သမားတွေပွဲတွေပါတွေသွားဖို့တွေခက်ခဲရှိရယ်ဆိုရင်အမဆိုင်မှာလာပြီးတော့ပေါ့နော်ကြည့်လို့ရတယ်အဲဈေးနှုန်းကတော့ဟိုက2,000ကနေအမများတော့အဖြစ်6,000 กว่าလောက်ရှိရယ်ပေါ့နော်အမရှိမှာအဲ100 kg duty page တွေဝင်ပြီးတော့ကြည့်ပြပါ